I'm Songko, Hacker and Cracker. My name is Wifer and I'm from San Diego Culture. အဲ့တော့ဒီတင်ကနေ့မှာကျွန်တော်အဲ့ဒီလောက်တာလုပ်မယ်အစောကကျွန်တော်စင်ကာပူလို့ပြောတာခုအဲ့ဒီလောက်တာဒီအက်ဒစ်ကိုကလုန်းနေတာနဲ့အလုပ်တော့တော့လုပ်မယ်အဲ့တော့အဲ့ဒီလောက်ချင်တဲ့ကျွန်တော်ရောက်ကနံပါတ်1စာပြီး define လုပ်မယ် raw post မြင်းဆောင်အဲ့ဒီလုပ်မယ် pose id မြင်းဆောင်ပြီးရင်ကျွန်တော်က create လား save လား ဒီကောအဲ့ဒါဆိုအက်ဒစ်ပေါ့ခရီးတီးစီးတွေမဟုတ်တော့အဲ့တော့ပြီးမှကျွန်တော်ကပို့စေစီဝမ်ဒီအာအိုအဲ့ဒါဒီကွန်ထရိုလာအက်အက်ဒစ်ဆိုပြီးကျွန်တော်ခေါ်ပေးမယ်နော်အဲ့တော့ဒီတိုင်းပို့စ်အိုင်ဒီနဲ့ပေါ့ဗျအတိအကျအက်ဒစ်လုပ်မယ်ဆိုရင်ဒီနေရာကိုရောက်မယ်ဆိုတော့ဘာမှမလုပ်ခင်ねအီတီအိုင်ဒီအက်ဒစ်မှာအာအိုင်ဒီရတာအက်ဒစ်လုပ်မယ်အိုင်ဒီလေးကိုပဲပေးလိုက်နော်
edit လုပ်မယ်လို့ပြောလိုက်ရင်ဟုတ်တယ်ဟုတ်တယ် post ရဲ့1ကို edit လုပ်မယ်လို့ကျွန်တော်ပြောတာမရဘူးဘာကြောင့်လဲကျွန်တော်က post ရဲ့ id 1ကို edit လုပ်မယ် pstrs post ရဲ့ id 1ကို edit ခံပါ walk it out post controller edit ကိုရှာပြတယ် eint ဖြစ်မယ်ကျွန်တော် sorry edit ဖြစ်ရမှာနော် eint ပြီးရင်ကျွန်တော် head reset ပြန်ချလိုက်တာဆိုရင်1ကိုပြပေးလိမ့်မယ်အကဲဒီမှာကျွန်တော် 2ကို edit လုပ်မယ်ဆိုရင်ပြောလိုက်ရင် 2ကိုပြပေးလိမ့်မယ် incredible အဲ့တော့ကျွန်တော်ဘာလုပ်ဖို့လိုလာပြီလဲဆိုတော့အဲ့ဒီ route ကိုရောက်လာရင်ဒီ route ကိုရောက်လာရင်ပေါ့အခုကျွန်တော်ကဒီ edit ကိုသွားခိုင်းတယ်မလားအဲ့ဒီ route ကိုကျွန်တော်ကဘာဖြစ်ရင်သွားလို့ရအောင်လုပ်မလဲဆိုတော့အဲ့ဒီမှာကျွန်တော်တို့က view output ရှိတယ်မလားဒီ edit လေးကိုနှိမ့်သွားအောင်လုပ်မယ်တော့အခုကျွန်တော် edit ကိုနှိမ့်ကြည့်မယ်နှိမ့်ချင်ဘယ်မှမရအောင်ဒီမှာဘာလို့ link က link အတူဖြစ်နေတယ်ဘာလို့ပေါ့ဒီဟိုအန်ခါ link လေးနော်ဒီ seminar ကိုပြန်ချိန်ထားရတယ်နော်အဲ့တော့ဘာလုပ်မလဲဆိုတော့ကျွန်တော်ကအဲ့ post စီအားလုံးပေါ်ပြထားတယ် index.php ကိုသွားမယ်edit ကိုနှိမ့်ရအောင်လို့ဆိုတော့တူကျွန်တော်က action တစ်ခုတည်ဆောင် ACTR1 action ဒီ action ကဘယ်လိုတွားမှာလဲဆိုတော့ကျွန်တော်က CIE ဒီဟို creator မြင်းဆောင်ဘယ်လိုတွားမှာလဲဆိုတော့ဒီဟိုတွားမှာကျွန်တော်က post create ရဲ့ edit form ဒီဟိုတွားမှာနော် okay နှိမ့်ခင် edit ကိုတွားမယ် value ကကြတော့ဘာအနေနဲ့တွားမှာလဲဆိုတော့ post id အနေနဲ့တွားမှာလောဆယ်ဒီ post id ကိုကျွန်တော်သိပြီလားဆိုတော့ဒီ post id ကဘာဖြစ်မလဲကျွန်တော်ဟို tax certificate tax certificate edit ဆိုတော့မှာ post id ရှိတော့ကျွန်တော်စဉ်းစားလုံသွား my bad အဲ့တော့ $5 post post ရမှာ id ကိုပေးလိုက်နော်အဲ့တော့ဒီမှာကျွန်တော်ချက်နှိပ်ပြရမယ့်စီကိုဒီပေါ်မှာရိုက်ဆရာမလို့တော့ကျွန်တော်ဒီ edit ကိုနှိပ်တာနဲ့ edit seminar 1ရောက်သွားပြီ2ကိုနှိပ်တာနဲ့2ရောက်သွားပြီမှန်မလားthrough ကိုနှိပ်တာနဲ့ sign ကိုရောက်သွားရင်တော့ကျွန်တော်ဆောဘာလို့တလောက်ကြောင်းသွားရလဲစဉ်းစားထားလိုက်ပါတော့အဲ့တော့ဒီမှာ edit id ရပြီဆိုတော့ဒီ id မှာကျွန်တော်က edit လုပ်မယ် post ကိုရှာမယ်အဲ့တော့ $PostPost is equal to ဘုံဟို assignment operator ပေါ့ကျွန်တော်ဒီမှာ post ကို use ဆိုပြီးတော့သုံးထားရဖြစ်တဲ့ကြောင့်ဘာရကျွန်တော်ခေါ်သုံးလို့ရတယ် PostPost post ထဲမှာကျွန်တော် file id နဲ့ရှာလိုက်မယ်နော်ပြီးရင်ကျွန်တော်ကလောလောဆယ်အလုပ်ဖြစ်လားမဖြစ်လားကြည့်ဖို့တော့ပါနဲ့လုပ်ဝင်မယ် id on return dot sign post လို့ပြောလိုက်မယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ဒီမှာလာပြီး head reset ချာမယ်။ဒီတစ်ခေါက်တွားပြီး edit နှိပ်လိုက်တာနဲ့သူ့ရဲ့ data အားလုံးကို array အနေနဲ့ပေါ်ပြပေးလိမ့်မယ်။ Okay associated array ပေါ့။အဲ့မှာကျွန်တော်ကမပေါ်ပြပေးစီခြင်းမင်းနဲ့ကျွန်တော်ဘာလုပ်မှာတော့ edit လုပ်မယ်စာမျက်နှာကိုလမ်းပို့မယ်။ edit လုပ်မယ်စာမျက်နှာဆိုတော့ကျွန်တော်ကဘယ်စာမျက်နှာဖြစ်မလဲဆိုတော့ edit လုပ်မယ်စာမျက်နှာဆိုတော့အခုမှတည်ဆောက်အောင်ပေါ့ဒီတန်တော့ဒီနေရာမှာတည်ဆောက်အောင်ဟုတ်ပြီနော်အဲ့တော့ဒီဆောက်ရမှာဆိုတော့ကျွန်တော် return ပေးလိုက်မယ် return view ရဲ့အားမှာ bck ရဲ့ဒီ backend နဲ့အ post ထဲက edit ကိုပေးလိုက်မှာပေါ့နော်ပြီးတော့ to နဲ့အတူကျွန်တော်က c1 bcd comeback ဆိုပြီးတော့ post post ကိုလမ်းပေးလိုက်မယ် edit လုပ်လို့ရ post ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ backend ထဲမှာ user post ထဲမှာ edit ဆိုတဲ့ file ကိုဒီဆောက်မယ် php file edit edit.bld.php PNDE bulb ပြောတာပေါ့စလုံးပေါ်မှားရယ်နော် PLADE okay incredible edit ပေါ့ဆုံး edit တခြား file ကျွန်တော်ခဏပိတ်ထားလိုက်အောင် close all the file data များဟုတ်ပြီနော်အဲ့တော့မှာ .extndx extend ဆိုပြီးတော့ layout ထဲက master လမ်းခေါ်မယ်မှန်ပြီနောက်တစ်ဆင့်ကျွန်တော်က section ဖြစ်တဲ့ title ကိုရေးလုပ်ထားတဲ့ title ကို override လုပ်မယ်edit a post ပြီးရင်ကျွန်တော်က sctr1 session နဲ့အမှ content ကိုသွားမယ်ပြီးရင်
and sections of it time incredible see you join my live the champion and that nice in the loop on y'all now no at this time and I'll post at it at a post okay I'm about to follow me though ကျွန်တော် နည်းနည်းလေး mix လို့အားလုံးနှောက်လိုက်မယ်ကျွန်တော်အချင်းရှိလာလို့ကြည့်လိုက်ချင်းရောရှိပါကျွန်တော် copy ကူးရှင်တာနော်ဒီမှာကျွန်တော်ဟိုသခရီးလို့တော့အတိုင်းကျွန်တော်ဒီဖုန်းအားလုံးကို copy ကူးရှင်တယ်အဲ့မဲ့ဆိုအားလုံးနောက်ဝမ်းမှာလဲကျွန်တော်ဆိုးလို့ဆိုးရတာအဲ့မဲ့ကူးလိုက်မယ်နော်မဲ့ဆိုဖြည်းဖြည်းချင်းပဲကျွန်တော်ကူးရမှာဟိုဖြည်းဖြည်းချင်းမဟုတ်တော့အားလုံးကူးချလိုက်တယ် ဒီဆိုလေဒီပို့ဆဲတော့တွားပြီးတော့အင်ဒက်စ်တော့ပေးဂျ်ဆိုရီခရီးတော့ပေးဂျ်ပြီးလေးတော့ပေးဂျ်ပြီးတော့တွားပြီးရင်ဒီ session အတွင်းထဲက content session အတွင်းထဲဟာအားလုံးကို copy ကူးချပေးရင် title ကိုကျွန်တော်အဲ့ဒီလုပ်မှာအဲ့တော့ ဒီဖြစ်ပါအောင်မေးစုံမြန်ရခိုင်အဲ့တော့ဒါပဲကောဟိုအရှေ့မှာကွန်မန့်ဒက်ဒက်ကွန်မန့်ခံပြီးဖီကွန်မန့်ခံရပြီဆေးပြီးတော့ကျွန်တော်တစ်ချက်ဖွင့်ပြမယ်မေးစုရမှာလာပြီးတော့အဲ့ရီဆက်ချလိုက်အဲ့ဒါအက်ဒစ်အပိုးစ်တယ်နော်တိုင်တယ်1ကွန်တန့်1နော်အဲ့ဒါနော်အကြိမ်ကကျွန်တော်ကမှာလာပြီးတော့ဟို view of post တွားပြီးတော့တိုင်တယ်2ကွန်တန့်2ရှိရအောင်အက်ဒစ်လုပ်မယ်ဆိုရင်တိုင်တယ်2ကွန်တန့
poster category ပဲပေါ့ကျွန်တော်တို့မှာ poster category ကိုတစ်ချက်ပြရမယ်ဘာဖြစ်နေလဲဆိုတော့ဒီကောင်ကျွန်တော်ဖြတ်ရမယ်ပြီးတော့ကျွန်တော် command draw ကြီးွားရအောင်ဒီကောင် div div အလိုလိုဖြစ်ကုန်အောင်ဖြတ်တယ်ဖြတ်တယ်ပြီးဒီကောင်တွေကိုကျွန်တော် command off တယ်အဲရပါအဲ့တော့ category တော့ကျွန်တော်ကမရှိသေးဘူး category ကဘယ်ရရမှာလဲဆိုတော့ဥပမာကျွန်တော်ပြမယ်တော့ဆိုကျွန်တော် for each မသုံးသေးဘဲနဲ့တစ်ခုပြမယ်နော်ဒီမှာ option မှာကျွန်တော် value တစ်ခုပဲထည့်ထားမယ်တော့ paid အရင်ကရေးထားတဲ့ value ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဘာလို့ရေးလိုက်ရဆိုတော့ post in cat cat underscore id လို့ဆိုပြရမယ်အဲ့ဆိုရင်မလာပြီးတော့ reverse လုပ်လိုက်ကြည့် cat id 5 တယ်နော် paid ရေးထားတာဆုံးသွားအဲ့တော့ cat id 5ဆိုတော့ကျွန်တော်တို့က cat id နဲ့လိုချင်တာမဟုတ်ဘူးပါအနေနဲ့လိုချင်တာလဲဆိုတော့နာမည်အနေနဲ့လိုချင်တာပြီးရင်ပြန်ပြီးတော့တောင်းလဲခွင့်လဲပေးချင်တယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာလာ category အားလုံးကိုယူချလိုက်မယ် categories categories category x equal to category ရဲ့ all ယူလိုက်မယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်ဒီမှာလမ်းပို့ပေးလိုက်မယ်categories category ဆိုပြီးတော့နော်အဲ့လမ်းပို့တဲ့ကောင်ကျွန်တော်ဒီမှာ for each နဲ့လိုပင်ပတ်မယ်အဆုံးကကျွန်တော်ဖြတ်လိုက်တဲ့ကောင်တွေပဲနော် for each in dollar size categories category as dollar size categories category ပြီးရင်ကျွန်တော်ဒီမှာလာပြီးတော့and if and for you and for each no? value ကိုကျွန်တော်ကဘာလို့ပြောမလဲဆိုတော့လောလောဆယ်ရောက်နေတဲ့value ကိုကျွန်တော်တစ်ချက်ပြောရမယ် select ကိုလည်းတစ်ချက်ယူရမယ်လောလောဆယ် value ကတော့ကျွန်တော်ဒီတိုင်းပဲပြောထားမယ် cat id pose id လို့ပဲတစ်ချက်ပြောထားမှာနော်အဲ့တော့ total size pose မှာ id လို့ပြီးတာအဲ့ဒါအဲ့တော့ဒီမှာကျတော့ကျွန်တော်က category အမျိုးအစားတွေကကျတော့ဘာတွေရှိမလဲဆိုတော့ total size cat join category ရဲ့မှာ name လို့ကျွန်တော်ပြောလိုက်အဲ့ဒါဆိုဒီမှာကြည့်လိုက်တခြားအားလုံးဒီမှာရောက်နေလိမ့်မယ် refresh လုပ်လိုက် oop incredible နော်ဒါပေမဲ့ကျွန်တော်ရွေးထားတာ category id 5ဆို CR3 ကိုရွေးထားတာဒါမှကျတော့ပြရတာပါပြန် PHP edit ပဲပြရတယ်နော်
5 tekuk ku lu lah, 3 lu lah. Pak Ahmad biar nak leh suruh, div apuin, nama div apai. Tak yau, yau kan? Eh, nama jenur cip biar meh. Jenur wa, dilu lu ya lah, siya tu dilu biar. No, kwa di biar, walu siya tu dilu biar. Leh suruh, jenur selat dilih mabir hao dah meh. Tambu, ai dilu biar leh dah meh, lu liau biar. No, kau ne, biar kau nak beri, no, view ma. Kau jono uang tu cint nih cara, ada lu nih cara, tu PHP ada lu kian. Kalau dia cuci cia orang jono ruah, tu ye kategori idea belau leh tu, post kau tu cia tu ame, post kau tu cia tu ame, kategori idea, full ni, no kategori idea full tu in, post uang apa pihon kategori idea full tu in, MySQL pihon, mana mete bahi lah pihon, PHP lah pihon, no MySQL yang terkau ruah, di dah ada lu dah, no jono post ni ruah pih. Kategori ID ni post load halai, di mana labi aja, na. Atau jono awal labi jo, di mana anda kau me. Tukau lo biwa, no jono nak kau telo ya ma. Kiri mia, in array, be array ma pasi gen le jono awal. Dollar sign post underscore post ID ya, be ma pasi gen le tro. Dollar sign C A T E G O I kategori ye. Jauh tu relu saya mana, tapi eksekutif itu, kalau semua tak kawal jauh jauh, si yang itu sedar, na, ini relu mesti pernah jauh tu ke yang itu silu ya, perlu silu ya itu, pose idea, tapi triple eksekutif itu, kategoriye panen dua tu ni, idea ni dua tu le soi, pose idea apa, pose ker idea kategoriye idea ni tu ke le soi, atau yang jauh jauh, malah itu end and if In F ya jarak mama slot itu tu salah mes slot X equal to slot itu, slot orang kiri yang lu slot itu. Nah, kalau macam cuci cuci mes jauh refresh piano lagi dah ni, papi ame MySQL lu piar. Okay na, tapi jauh lu jenai kau tipu orang ame tu betul lah. Kalau tu yang siapa tu lu piar, na. Paman lu leh ramah uno kategori ID dah tu, oh kategori ID tu no cara yang arah ni kau malah mah, uskha ni lah piar arah kau. Erah balik tu pihita di mana jual arah kau, betul lah. Mah post kula cila ni. Post mapi dah jual hari kategori ID four atau three tu. Hari kategori ID ga, jadi lupa apa mamlah kategori alam. Lupa apa lu ya lah ID ni. Tugas tu yang dah tu yang pihak jual ha, korang lah. Rasulat itu rasulat hal lah, ini. Ini cuma lawi tu hari reset yang cah me alam okay ni. Nampak dengan apa jauh update walau me di dengan alam kan. Nah, ini lah.